Hello, good evening, ladies and gentlemen. Today is Nanduza Vlog Day. Today vlog day, ba so ye. Nanduza ne kujo ya. Ku poile tuwa u tuani ba ye. Poi again da ya ma ba. Ba poile suro Fox 88 family show poile u. What's up? Ba ma Fox 88 ka ya. Fox number 88. Box number 88 ka ya aku so yin tin ma ro me director yi academy ko win lin thwa ko toa pi yo a pe ma phit par de ko win lin thwa ma ba ko win lin tha a mye ma de ko win lin thwa ma ai do let's go family phit de producer director academy ko win lin tha ne ma do ko the zani ma do no o toa yo a pe ma phit par de ai do di pwe le o toa me ရုပ်ရှင်တော့မရိုက်ပြအောင်နော်ပွဲသွားရလေးပဲရိုက်မယ် Good job Hello ကန်တာယာ GCG ကြီးနော်ဟုတ်တယ်ခါမရောက်ဟုတ်တယ်နေရာအစ်ကိုသွားကြမှာဖြစ်ပါတယ်နေရာအစ်ကျွန်တော်တို့ရဲ့ producer ကြီးကိုရွှေမန်းကိုဝင်းမင်းမကိုဝင်းမင်းထုတ်တဲ့ရုပ်ရှင်ဖြစ်ပါတယ်2 hours later. Congratulations, Pito Babi. Okay, you should Pito Babi. You should Pito Babi. You should Yan Wai Sagaraga. Okay, you should Pito Babi.
ားလုံးရဆောင်းတော့အမတိုးဆောင်ထားတဲ့ညီမလေးပါအရန်တော်ပါရဲ့သူစားပါအရန်ကိုပါရဲ့နားပါရဲ့ Okay အဲ့တော့လို့ရှင်ပြီပြီဆိုကန်တရာ shopping mall shop ပတ်မယ်ခုပါဝင်လာတယ်ဒီတန်ကမဟုတ်ဝင်လာတယ်အေးတော့မယ်ဆက်ပါဆက်ပါ Game touch guy season Okay ဆိုင်ခိုင်မှုနေရာရတော့ပါပြီလို့ရှင်ပြီပြီဆိုတော့ပပဆုံးပဲစားတယ်ဘိုက်ဆိုင်အဲ့တော့ဒီနေ့ညရဲ့ဇင်နာကတော့ဆန်ဒွိချ်ရဲ့ဘဘရဲ့ဖြစ်ပါတယ်ဘဘတီးရောမဟုတ်ဘူးနိတစ်ဖက်အစောကြီးထားအောင်လို့တီးတောက်ဘူးဘဘတီးတောက်တယ်ဘဘတီးကိုဘဘတီးတောက်တောက်မယ်စားမယ် This is my dinner ကိုကျော်ဤ dinner ကြည့်ပါကိုကျော်ဤ dinner ကျော်ဤ dinner ကမမဲလေးအဲ့ဒီနာပါကဘူးကြောင့်မစားဘူးလား Okay ဒီနေ့ကဘလော့ပါပဲစားပြီးပြီတောက်မယ်အင်းပြန်မယ် A few moments later ကားလိုက်ရှာကားမတွေ့လို့တော့နှိပ်ပြီးလိုက်ရှာအားမလားကားမေးဝါးတွေ့ပြီဒီမှာအတန်းနေမြင်နေမှန်ပါပြီ Okay အဆိုရင်ခုပြန်มาတော့မယ်ခုနန်းစာကိုကြီးခဲ့တာ box number 88ပါအဲ့ကားလေးက drummer ကားအကောင်းလေးတကားပါအဲ့ဒီမှာမဥဝဲ item တွေကိုအရန်ရန်ကြီးကျွေမိရဲ့မဥဝဲdrummer ချိုးထားတဲ့အဲ့ item အပြောင်းလဲရအရှမ်းမိုက်တယ်အဲ့တော့အားလုံးကြည့်တဲ့ကားလေးတကားပါခက်စားမှုလေးတစ်ခုရပါမယ်အာကြည့်ရရန်တန်တဲ့ကားလေးတကားပါအားလုံးတွက်ကြည့်ပါလို့တိုက်တွန်းချင်ပါတယ်ဒီတော့နောက်စားတော့ခုအင်ပြန်တော့မယ် bye bye thank you bye bye bye